နန်းတွေကိုယ်တိုင်မျက်ရည်ကျပြီးအားပေးခဲ့ရတဲ့အထိသရုပ်ဆောင်ပြပြနေတဲ့မြင့်မြတ်ရဲ့မြေစာရုပ်ရှင် Hello ပရိသတ်များအားလုံးပဲမင်္ဂလာပါဆယ်လီဇာကားတွေကိုပဲလူကြည့်များနေတဲ့အချိန်မှာစီပင်တန်ရှိဝန်ထမ်းတစ်ယောက်ရဲ့ဘဝကိုရိုက်ကူးထားတဲ့ဇာတ်ကားကိုတော့စိတ်ဝင်စားမှုနည်းမယ်လို့ထင်ခဲ့ကြမှာပါဒါပေမဲ့စီပင်ဝန်ထမ်းတစ်ယောက်ရဲ့ဘဝအဖြစ်မှန်ကိုသရုပ်ဆောင်ထားတဲ့သူကတော့မြင့်မြတ်ဖြစ်နေတာကြောင့်မြေစာရုပ်ရှင်ဇာတ်ကားကိုကြည့်ပြီးတဲ့သူကမျက်ရည်တွေနဲ့ပြန်ထွက်လာခဲ့ရပါတယ်။တန်ရှိစီပင်ဝန်ထမ်းအဖြစ်သရုပ်ဆောင်ဖို့တော်ရုံမင်းသားကတော့ညင်းလိုက်ကြမှာပါ။နေပူပူအောက်မှာအနံ့သက်မကောင်းတဲ့အမိုက်ပုံးကြီးကိုတွားရိုက်ရမယ်ဆိုရင်တော့လက်ခံနိုင်မဲ့မင်းသားခက်ရှားဖြစ်မှာပါ။နေရလဲပူသေးရဲ့အမိုက်ပုံရဲ့အနံ့သက်တရားလဲဆူဆူဝါပါပဲ။ဒါပေမဲ့မြင့်မြတ်ကတော့မြေစာဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးမှာစီပင်ဝန်ထမ်းလေးဖိုးထောင်အဖြစ်သရုပ်ဆောင်ထားပါတယ်။ဇာတ်ကားရဲ့အပိုင်းတိုလေးထွက်လာပြီးတဲ့အချိန်မှာပရိသတ်တွေလည်းမျက်ရည်ဝဲခဲ့ရသလိုလာရောက်အားပေးကြတဲ့အစီပင်တန်ရှိဝန်ထမ်းတွေလည်းမျက်ရည်ကျခဲ့ရပါတယ်။အကိုကြီးဖြစ်တဲ့သူကစီပင်ဝန်ထမ်းဖြစ်နေတဲ့အပြင် TB ယောဂါကိုလည်းခံစားနေရလို့ညီလေးနဲ့ညီမလေးကရှက်နေပြီးတော့ရှောင်ဖယ်လုပ်ခဲ့ပါတယ်။မောင်နှမတွေကိုတန်ရှိဝန်ထမ်းအလုံးနဲ့စောင့်ရှောက်ခဲ့ပေမဲ့နားလည်တဲ့အရွယ်မှာတော့ဒီအလုပ်ကိုရှက်စရာလို့မြင်လာကြပါတယ်။လာရောက်ကြည့်ရှုကြတဲ့စီပင်တန်ရှိဝန်ထမ်းတွေကသူတို့ရဲ့အဖြစ်နဲ့မြင့်မြတ်ရဲ့တရုပ်ဆောင်ပုံတွေကတိုက်ဆိုင်ပြီးတော့မျက်ရည်တွေကျခဲ့ရတယ်။စီပင်တန်ရှိဝန်ထမ်းတွေရဲ့အကြောင်းကိုရိုက်ကူးထားတဲ့ဇာတ်ကားကတော့မြန်မာရုပ်ရှင်တွေထဲမှာခက်ရှားဖြစ်ပါတယ်။ပိုစတာမှာမြင့်မြတ်ရဲ့မျက်နှာကပေရည်နေတာကြောင့်အမိုက်ကိုလက်နဲ့ကျုံတာလားမျက်နှာနဲ့ကျုံတာလားမသိခွဲဘူးဆိုပြီးတော့တောင်မှဝေဖန်ခံခဲ့ရပါသေးတယ်။တကယ်တော့ချွေးရည်စီးကျလာတဲ့အချိန်မှာညစ်ပတ်နေတဲ့လက်နဲ့တုံးလိုက်ရင်မျက်နှာမှာလည်းပေသွားတတ်တယ်။ပိုစတာကိုကြည့်ပြီးတော့ဝေဖန်ကြပေမဲ့ဒီလိုဇက်ရုံမှာတရုပ်ဆောင်ဖို့ကတော့မလွယ်ကူပါဘူး။မြန်မာနေတဲ့အမိုက်ပုံကြားထဲမှာမြင့်မြတ်ကအိပ်ပြီးတော့ရိုက်ခဲ့ရသလိုအမိုက်တဲ့ကားကြီးရဲ့ဖုံတွေကနေညစ်ပတ်သွားပါတယ်။အမိုက်ပုံထဲမှာတွားရောက်ရိုက်ကူးရလို့ထိခိုက်မှုတွေလည်းကြုံခဲ့ရပြီးတော့တစ်ဖွဲ့သားလုံးပင်ပန်းခဲ့ရပါတယ်။နေပူပူထဲမှာအမိုက်ကျုံရတဲ့အဖြစ်ကိုလှုပ်ဖူးတဲ့သူမှပဲသိနိုင်ပြီးတော့မြင့်မြတ်ကတော့ professional ပြီးသားစွာပျော်ပျော်ပါးပါးပဲတရုပ်ဆောင်သွားခဲ့ပါတယ်။မြင့်မြတ်ကတရုပ်ဆောင်ကောင်းလို့စီပင်တန်ရှင်းဝန်ထမ်းရဲ့ဘဝကိုလည်းပရိသတ်တရားစာနာမိသွားပါတယ်။စီပင်ဝန်ထမ်းတွေကိုတနာလာအောင်ရိုက်ကူးထားတာမဟုတ်ပဲရိုးသားတဲ့အလုပ်တိုင်းကဂုဏ်ယူစရာဖြစ်တယ်ဆိုတာကိုပြသချင်တယ်လို့ဆိုပါတယ်။ over itemချင်းနေလည်းအပြောခံရပေမဲ့ဒီဇာတ်ကားတွေမှာတော့မြင့်မြတ်ကတဘာဝကြပဲတရုပ်ဆောင်ထားလို့မြင့်မြတ်အကယ်ဒမီရောက်လောက်မဲ့ဇာတ်ကားအဖြစ်ကိုချီးကျူးခံနေရပါတယ်။မြင့်မြတ်ကဒီဇာတ်ရုပ်ကိုတခါမှတရုပ်မဆောင်ဘူးပေမဲ့လည်းဒရမာပိုင်နေတဲ့မင်းသားဖြစ်လို့ပင်ပန်းရကြိုးနှက်သွားပါပြီ။မြေစာရုပ်ရှင်မှာစီပင်ဝန်ထမ်းအဖြစ်တရုပ်ဆောင်ထားတဲ့မြင့်မြတ်ရဲ့တရုပ်ဆောင်ပုံတွေကိုပရိသတ်ကြီးရောသဘောကျလားဆိုတာ comment လေးထဲမှာပြောပြပေးခဲ့ကြပါ